အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းလေးကတော့ကားတစ်စီးရဲ့အကြောင်းမဟုတ်ပါဘူး brand တစ်ခုအကြောင်းဖြစ်ပါတယ် VinFast လို့ခေါ်တယ် VNN နိုင်ငံရဲ့ brand တစ်ခုဖြစ်တယ် VNN နိုင်ငံကတော့လုံးဝ top ပဲအခုသူက VNN နိုင်ငံမှာနေအားမရလို့သူကကဘာအိုပါခြေဆိုင်မှုစူးစမ်းနေတဲ့ brand တစ်ခုဖြစ်ပါဒီဗီဒီယိုလေးဖြစ်မြအောင်အဓိကကူညီပံ့ပိုးပေးတာကတော့ Airway Travel ပဲဖြစ်ပါတယ် Airway Travel မှာဆိုလို့ရှိရင်ပြည်တွင်းပြည်ပလေယာဉ်လက်မှတ်အကုန်လုံးကိုစိတ်ချလက်ချနဲ့ဝယ်လို့ရတယ်ဗီဇာတွေလည်းလျှောက်ပေးတယ်ခီးသွားရတဲ့ပတ်သက်တဲ့ package တွေအကုန်လုံးလည်းစိတ်ချလက်ချနဲ့တိုင်ပင်ဆွေးနွေးလို့ရတာဖြစ်တဲ့အတွက်ခီးသွားမယ်ဆိုလို့ရှိရင် Airway Travel ကိုဆက်သွယ်ဆုံးသမ်းပေးမြဲလို့ရပါတယ် Okay အဲ့တော့ VinFast ပေါ့နော် VinFast ကကျွန်တော်တို့တော့နည်းနည်းလေးစိတ်နေဒါပေမဲ့အခုဒီကိုရောက်တဲ့အချိန်မှာသူက EV တွေကြီးပဲထုတ် VinFast ကသူ့ရဲ့ကား model တွေကို VF နဲ့စပြီးတော့ပြောတယ်ဒါပေမဲ့ဒါကြီးကတော့ concept ကားကြီး VinFast က Y လို့ခေါ်တယ်လုံးဝကားကြီးအကျဉ်းဒီကားအကြောင်းလဲကျွန်တော်အခုပြင်နေတယ်ပြောပြမယ်ပြီးရင်ဒီမှာ VF 5 ရှိတယ်ပြီးရင်သူက city car လေး VF 3ဆိုတာလေးလည်းရှိတယ်အဲဟိုမှာဟိုမှာ model တွေရိုက်နေတာက VF E 34ဆိုတာလေးလည်းရှိတယ်ဂျားတဲ့ပေါ့သူက၄တခုတည်းကိုမသုံးချင်တော့ကြတော့34ဆိုပြီးလုံးလိုက်တာလည်းတူတယ်เนาะပြီးရင်အိုးရှိမှာကြာရင် VF 7ရှိတယ် VF 6ရှိတယ်ပြီးရင်ဒါက VF 8ဒီဘက်ကဒီဘက်မှာဆိုရင် VF 8ရှိတယ်ဟိုးနောက်ကအဖြူကားကြတော့ VF 9ဒါတွေအကုန်လုံးသူခင်းရပြတာတယ်အပြင်ကို cycle 5မျိုးလည်းပြတာသေးတယ် cycle 5မျိုးလည်းပြီးရင်ပြ Okay အဲ့တော့ဒီကားလေးကနေစကြည့်ရအောင်လုံးဝเนาะကျမ်းမယ်ရမ်းမယ်ဆိုတဲ့ဒီဇိုင်းတော့ရှေ့ရုပ်ကတော့ဟိုကနည်းတော့ဒူကြီးမဟုတ်ဘူးကားကြီးကတိတ်ပန်ဆန်တာအတွင်းကန်ပြောင်းလောကတကားရှင်ခွဲတကားဖြစ်သွားပြီရှင်ခွဲတကားဖြစ်သွားပြီးတော့တော့ဟိုက CRI နေပါလေလောကဒီလိုမျိုး6မြောက်နေပါလေဖြစ်သွားတယ်နည်းတွေးရချင်းလို့ကနားရောက်လာနော်ထိုင်ကုန်နေပါလေလဲရှိုးလာအောက်ကနေပြီးလွတ်နေတဲ့ပုံစံကိုရှိတယ်ထိုင်ကုန်ကကျန်းနဲ့ဆက်နေတာမဟုတ်ဘူးဒီအနောက်ကနေမှထိုင်ကုန်ကိုပုံဒီပေါ်မှာဝဲထားတဲ့ပုံစံမျိုးလုပ်ထားတော့ TV လည်းနဲတာမဟုတ်ဘူးပြီးတော့ကြတော့ဘက်မန်မပါတော့ဘူးအာဘက်မန်မပါတော့ပဲနဲ့ဘက်ကင်မရာနဲ့ပဲသွားရတာကျွန်တော်တို့အထဲမှာ display အများကြီးပါအဲ့လိုလေးရှိတယ်အော်ဒုက္ခပဲအရန်ပါချင်တာသူကိုနဲ့ကိုနဲ့တူတူရိုက်ချင်တယ်ညီမလေး sorry ပဲပေါ့ဟိုကသွားရတယ်မဆုရှိတယ်အဆင်ပြေဦးတာတွေကဒါလေးကတော့ VF5 လို့ခေါ်တယ်သူကသူ့ရဲ့ဒီရှေ့ရုပ်ဒီဒီဇိုင်းတွေအကုန်လုံးကကျွန်တော်စိတ်တင်တော့ကားတွေအကုန်လုံးကတူတူပဲ size ပဲกว่าွားတာအကျမ်းများအဖြစ်တူတူပဲဒီကောင်းဆိုရင် battery capacity က38လောက်ပဲပါတယ်အဲမော်တာကလည်း80ထင်တယ်ဟုတ်တယ်မော်တာပါဝါကလည်း80ဆိုတော့ဒါလေးက city car လေးလို့ပြောလို့ရတယ်မစိုးပါဘူးဒီသေးသားတွေဘာတွေကအစတော်တော်လေးကိုညက်တာကိုတွေ့ရတယ်အမှသူ့ဒီဇိုင်းကနော်အဲ့လိုမျိုးကျွဲကောင်းပုံလေးလိုဘာလိုလိုနဲ့တော့ V သူ့ရဲ့ logo ကဒီမှာ V ကိုဒီမှာမှဒီလိုမျိုးခိုးဘက်ဒီဘက်ပြန့်သွားတဲ့ပုံစံမျိုးလေးရှိရယ်ဒါလေးတွေကဒေးလိုက်လေးတွေအထဲမှာပါသေးတယ်အဲ့လေးကတော်တော်လေးသဘောကျဖို့ခေါ်โอเคအတွင်းကန်းလေးသွားကြည့်အောင် Okay သူကတော့ battery capacity လည်းသေးတယ် city car size လောက်ပဲဆိုတော့သူက build quality ဒီဒီဇီးကတော့အရင်ကြီးတော့လမ်းမနေဘူးပေါ့နော်အနံ့နေပါရဲအစားနည်းနည်းကော့ကျွတ်နိုင်ရကားထဲမှာတော့ airbag တွေပါရဲတော့ပါတယ်မစိုးပါဘူး display ကလည်း9လမ6လမလောက်လေးပါတယ်အာတာမန်ပဲပေါ့ဒီကားကတော့တကယ်တာမန်ပဲကျွန်တော်စိတ်တင်တော့ဒီ VF5 တွေပါရဲကတော့ဒီလောက်ပဲသွားမယ်ထင်တယ်မဲသူက power clock တွေပါရဲဒီအလဲမှာဟာမဲလောက်ထားတာ power clock တွေပါရဲအလဲမှာကားကတော့အပြင် build quality ကတော်တော်မိုက်ပြီးတော့ဒီအတွင်းကားမှာတော့နည်းနည်းလေးရော့တာကိုတွေ့ရတယ်ဒီကားမှာတော့เนาะ VF5 မှာတော့အဲ့အနေထားလေးရှိတယ်။ Okay အဲ့တော့တခြားကားသွားကြည့်မယ်။ဒါလေးကတော့ VF7 ဖြစ်သွားပြီ။ကျွန်တော်ခုနပြောသွားတဲ့ VF 5မှာတော့ကြာတော့ဒီနေရာတွေက LED မဖြစ်သေးဘူး။အခုဒီမှာတွေကဒါ daylight ဖြစ်သွားပြီ။တော်တော်မိုက်တယ်။ဒီမှာ projector light ကြီး heavy နဲ့တော့အားကြီးမဟုတ်ဘူး။မိုက်ဒီကောင်ကတော့မိုက်သွားပြီ။ခုန VF5 တုန်းကတော့နည်းနည်းလေးရော့တယ်။ဒီကောင်လည်းတကားဖွင့်ကြည့်လို့မရဘူးဒါဝင်ကြည့်လို့မရဘူးဆိုတော့ဒါပေမဲ့သူ့ဒီမှာအပြင်းနေကြည့်ရုံမှာတော်တော်လေးသိတာလေအတွင်းကန်း interior quality တွေတော်တော်လေးကောင်းသွားပြီနော်ဒီမှာ leather ကြိုးကြုပ်တွေပါတယ်တော်တော်လေးမိုက်သွားပြီနောက်ပြီးတော့ကားထဲမှာရှိတဲ့ screen တွေပါတွေကရှင်မောင်းဘက်ကိုလှည့်ပေးတာရှင်မောင်းဘက်ကိုလှည့်ပေးတာအဲ့ဒါလေးတော်တော်လေးမိုက်အေးပြည့်ဦးမှာ gear dan လေးရတော့စားတော့ gear dan ကခလုတ်လေးခုနဲ့နော်ဟိုးထဲထဲမှာဟိုးထဲထဲမှာမြင်လားမသိဘူးဟိုမှာ P ရဲ့ R ရဲ့ N ရဲ့ D ရဲ့တဲ့နဲ့3လေးအဲ့လိုမျိုးနေရတော်တော်မိုက်အဲ့ဒါလေးอ่ะโอเคဒါလေးကတော့ VF7 ပဲเนาะ VF6 လည်းရှိတယ်ဒီမှာဒီကောင်လေးကနည်းနည်းလေးများပို့ပြီးတော့ size လေးနည်းနည်းလေးသေးသွားတယ်ဗောနော်ဟို7နဲ့ size သူက size ပဲกว่าတာ motor တွေပါတယ်အကုန်တူတူပဲ battery လည်းတူတူပဲ
သူလဲမိုက်တယ်သူလဲ7နဲ့အတူတူပဲအတွင်းကသူကနည်းနည်းလေးဒီဟို dashboard ရာကိုကိုလေးဖြစ်တယ်ရေမောင်းဘက်ကိုအကုန်လုံးဦးစားပေးထားတဲ့ဒီဇိုင်းမျိုးဖြစ်တာပေါ့နော်အဲ့တော့မိုက်တယ်ဂီယာဒန်ကခုနပြောသလိုပဲသူကသူ့ဂီယာဒန်အဆန်းလေးဘယ်ကောင်းမှမမြင်ဘူးသေးဘူးအဲ့လိုဂီယာဒန်မျိုးလေးသူကအလဲကောင်းမှခလုံလေးစန်လျာတီးလို့တီးရမျိုးမျိုးတီးရမိုက်အမောင်းနေရမှာပြောတာနော်โอเคဒါကတော့ six ပြီးအောင်မှ8ရှိသေးတယ်8လေးကြည့်အောင်အဲ့ကတော့ဒီမှာမီးလုံးချင်းသွားပြီပေါ့နော်မီးလုံးချင်းသွားပြီမီးလုံးကဒီလိုနှစ်ထပ်ပုံစံမျိုးဖြစ်သွားတယ်ဒါပေမဲ့သူ့ရဲ့ဒီ day light ကတော့မပြောင်းဘူးမပြောင်းဆိုမဲ့သူ့ day light ကဒီလောက်ပဲပါတော့နော်နှစ်ထပ်ဖြစ်သွားမိုက်တော့မိုက်ဒီဇိုင်းเนี่ยဒီကားတွေအကုန်လုံးအထဲကိုဝင်ကလိလို့မရသေးဘူးအဓိကပြဿနာဟာဒီရောကတော့ဂီယာနဲ့ဒီဇိုင်းတွေမျိုးဖြစ်သွားတယ်နော်သူလည်းခလုတ်တွေပဲတိတ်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 နဲ့၄ခုနဲ့ရမယ်မလားကြီးဟုတ်ပါမပီရဲ့ RD ရဲ့ N ရဲ့ဟိုခလုတ်တစ်ခုချင်းစီလှုပ်ပေးထားတယ်။နောက်ပြီးတော့အလဲအင်ဗိုတိမန့်စကရင်ကြီးကကြတော့ဒဲပြက်သွားပြီ။ရေမောင်းဘက်ကိုဥသားမပေးတော့ဘူးနော်။ဒီကောင်လဲဘစ်ကွာလတီလေးမစိုးဘူး။ဒါပေမဲ့ဈေးလဲနည်းမှမဟုတ်ဘူးထင်တယ်ဒီကောင်လဲ။ဖိုက်တယ်။ဒီစေးသားတွေပါရင်တော်တော်လေးကိုကောင်းသွားတယ်ဗီယက်နမ်က။သွားရှုပ်လို့မရတော့ဘူး။ဗီယက်နမ်ရဲ့ production line ကသွားရှုပ်လို့မရတော့ဘူး။ဒီကောင်က 5.1 နေပါရင်ဖြစ်သွားတယ်။တော့အပြန်နေပဲကြည့်ပြီးပြောနေရဆိုတော့နည်းနည်းလေးတော့ပြောရတာခက်။ဒီကောင်လေးလဲမိုက်တယ်။နောက်ဖင်လေးကြည့်အောင်ตัวดีชื่อดีไซน์เนี่ยนอกดีไซน์อ่ะคัดสินๆเว้ยเนาะดีไลน์นี่หลุบไปแล้วเนาะดีไลน์นี่หลุบไปแล้วอ่ะตลอดเลยตบอจาผู้กองเลยสู้ครอสออกมานี่ไมค์รอไมค์ไอ้เหรอดาเนี่ยVF8 เว้ยชื่อดิ VF9 ดิซี้ชื่อดิตั้วจี้อ่ะโหป่ะโอเค VF9 มาดาก็คงต้องนั่นนี่ไปเนี่ยผิดตัวมะล่ะไม่ติดเนาะดาพ่นจี้โลไม่อยากปยัตนาอธิกปยัตนาพ่นจี้โลไม่อยากตู้เนี่ยဒီဇိုင်းကွန်စက်ကိုသူကလုံးဝမချိန်တာကိုဘယ်ကားမဆိုဒီပုံစံပဲဒီပုံစံပဲเนาะရှေ့ရောနောက်ကဒီပုံစံပဲဆိုတော့မိုက်တော့မိုက်တယ်သူကဟို VF series ကြီးအကုန်လုံး3 5 7 6 8 9တော့အကုန်လုံးထားတာဟာဒီကောင်လဲအတွင်းကန်းကဟိုမှာဂီယာပုံစံအတွင်းနဲ့ပါဗျာဘလို့လေးလဲမသိခလုံးနေရမယ်ဒီဇိုင်းလေးကတမျိုးလေးဟိုမှာနော်ဒီမှာ infotainment screen ကအလဲကောင်တဲတဲမှာဖြစ်သွားတယ် dashboard နှစ်ထပ်ပုံစံမျိုးတွေပါဖြစ်သွားတယ်အာနောက်ပြီးတော့ aircon delay တွေပါတော့ပျောက်မသွားသေးဘူးပေါ့နော် aircon လေတကားအပေါက်တွေပါရှိသေးတယ်โอเคရှေ့ရုပ်လေးကြည့်အောင်ဟုတ်ဒီမှာသူ့ရဲ့လေဝင်မဲ့အပေါက်ကြီးကနဲတာကြီးမဟုတ်ဘူးနော်ဒီကနေဝင်မဲ့အပေါက်ကဒီလိုဆက်သွားတာဒီမှာဒီနောက်ပေါက်ကဒီလိုဆက်သွားတာနဲတော့လေဖွဲ့ပေးမဲ့အပေါက်ကြီးမဟုတ်ဘူးဒါကြီးကကျွန်တော်စိတ်တင်တော့ performance တော်တော်ကျန်းမဲ့ကားနဲ့တူတယ်အခုကသူကအာသွင်းနေလို့ရှိရင်သူကဒီမီရန်လေးရလဲဒီလိုဒီလိုလေးလင်းနေတယ်။အာကျွန်တော်ကပြောပါတယ်ဒီဇိုင်းတွေကဒီပုံစံပဲလို့ဒီလိုလေးကြီးပဲသွားရတာ။နော် V ပုံစံကတော့ဒီလိုမျိုးကျွဲဂျူလိုပုံစံမျိုးလေးအဲ့လိုမျိုးလေးကြီးပဲသွားရတာ။ဒီဒီဇိုင်းလေးကမိုက်တော့မိုက်။သူကဒီလေးခွဲတဲ့အပေါက်တွေတကယ်အစ်စ်တယ်။ဒီဘက်ဘေးမှာလည်းပါ။ဒါလေးခွဲအပေါက်တွေတကယ်အစ်စ်တယ်။ဟိုဖိတ်တွေမဟုတ်ဘူး။ဟုတ်ကဲ့ဒါကတော့ VF9 ဖြစ်တယ်။ VF9 လေးမော်တာလေးတစ်ချက်ကြည့်အောင်VF9 ကမော်တာက300လူရေးတာ300ကီလိုဝတ်တယ်နဲနိုမော်တာကြီးပေါ့ heavy မှတော့ CCS2 နဲ့လာမှာနော်ဟုတ်တယ် CCS2 နဲ့လာမှာဩ VN9 လက်သွားရှုပ်လို့မရတော့နော်โอเคအဲ့တော့စိုက်ကဲသွားကြည့်မယ်စိုက်ကဲသွားမကြည့်ခင်မှာဒီမှာ wow โอเคမှာဆိုစိုက်ကဲလေးကြီးလည်းမှာ Vin Fast ပဲ Vin Fast ပဲစိုက်ကဲမှာဒီဇိုင်း5မျိုးနဲ့တွေ့ရမယ်ဒါလေးဆိုရင်ကျွန်တော်တို့သဘောကျတော့ဒီလိုအဝိုင်းလေးချစ်စရာလေးနော်ဒါအကုန်လုံး EV တွေကြီးပဲဒီမှာဒါလေးဆိုလဲမှာဟိုကျွန်တော်တို့လေ ED ခေါင်းလေးနဲ့မတူဘူးလား ED ခေါင်းလိုလို X လေဟိုဟိုလူလူကားတွေကခေါင်းလေးနဲ့တူနော်โอเคဟာပြီးရင်じゃဒါじゃတော့ဒီမှာနည်းနည်းမိုက်သွားပြီဒီမှာမီးလုံးနှလုံးနဲ့အဲအပေါက်နှလုံးနဲ့ဒီဇိုင်းကပြီးတော့ဒါလေးကတော့ပုံမှန်ပဲဗောဗျာပုံမှန်မီးလုံးဒီဇိုင်းလေးနေနဲ့ဒီမှာငါမြောက်အကွက်လေးနဲ့အဲမှာ projector light လေးနဲ့နော်ဒါလေးလည်းပုံမှန်ဒီဇိုင်းလေးယူအဲ့တော့ Vin Fast ကသူ့ရဲ့ projection line ကိုတော်တော်လေးကိုစနစ်တကျနဲ့အများကြီးထုတ်ထားနိုင်တာကိုတွေ့ရ Okay ဟိုဘက်ကိုပြန်သွားအောင်ဒီဗီဒီယိုလေးရဲ့အနည်းချက်ကိုမပြောခင်မှာဒီဗီဒီယိုလေးဖြစ်မြောက်အောင်အဓိကကူညီပံ့ပိုးပေးထားတာတော့ Airway Travel ဖြစ်ပါတယ် Airway Travel မှာဆိုလို့ရှိရင်ပြည်လက်မှတ်တွေအစုံဝယ်လို့ရတယ်ပြည်တွင်းရောပြည်ပရောအကုန်ဝယ်လို့ရတယ်ပြီးရင် visa တွေလည်းရှောက်ပေးတယ်နောက်ထပ်အပြင်ခီးသွားမဲ့ package တွေ
မျိုးစုံစုံစမ်းလို့ရတယ်လေ့လာလို့ရတယ်စိတ်ချနှချနဲ့ဝယ်ယူလို့ရပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီ Vinfast brand အကြောင်းကိုကျွန်တော်ပြန်ပြောရတော့မယ်ဆိုလို့ရှိရင် production line ကိုကျွန်တော်အရင်ပြောရမှာ3ရှိတယ်3 4ရှိတယ်5ရှိတယ်6ရှိတယ်7ရှိတယ်8ရှိတယ်9ရှိတယ်ဒါဆိုရင်တို့ concept ကရှင်းမျိုးရှိတော့ကျွန်တော်မျက်သိချင်းမှာမြင်ရတဲ့ကားတွေကြီးပဲရှင်းမျိုးရှိရှင်းမျိုးမှာ2မျိုးက concept ကမထုတ်သေးဘူးပေါ့နော်နောက်တစ် cycle ဆိုလို့ရှိရင်5သီးရှိဆိုတော့ VNN နိုင်ငံရဲ့ product ထုတ်နိုင်မှုအားကိုကျွန်တော်တို့ကသွားပြီးလေ့လာရမလို့ဒီဖြစ်လာကြောက်ဖို့တော့ကောင်းတောင်းတန်ယုံ brand နေ product အသစ်ပြလို့ရှိရင်2စီး3စီးဒစီး2စီးဒစီး2စီးဒီလောက်ပဲပြနိုင်တာဒီကုန်လေးကနည်းနည်းတော့မဟုတ်ဘူးပြတာပြီးတော့ကျတော့လုံးဝ budget ကားနေပြီးတော့တကယ် high end ကားတွေအထိရှိတော့နောက်ပြီးတော့ build quality ကတော့ကျွန်တော်ဒီ city ကားကတော့တိတ်ပြီးတော့အမှန်တိုင်းပြောတော့တိတ်အတွင်းကားကတော့တိတ်ဘောင်းမဝင်ဘူးအပြင်က exterior body ဘိုင်းနေ side ဘိုင်းနေတော်တော်လေးကိုမိုက်တာကိုတွေ့ရတယ်အတွင်းကားတော့နည်းနည်းလျှော့တယ်ဒါပေမဲ့သူတို့ဖွင့်မပြထားတဲ့ဒီ VF 7တို့8တို့9တို့ကတော့လုံးဝရှယ်ကြီးပြီနောက်ပြီးတော့ဒီကားကိုပဲကြည့်လိုက်သူတို့ concept ကားဆိုတာဒါကျွန်တော်သိနေမကြခင်လဲအပြင်ကိုထွက်လာတော့မဲ့ကားရင်မိုင်းကုံနောက်ထပ်နှစ်နှစ်လောက်ဆိုရင်တော့ထွက်လာနိုင်တဲ့ကားမျိုးတွေအထိသူတို့ကထုတ်လုပ်နိုင်တာကိုတွေ့ရတယ်ပြီးတော့သူက VNN နဲ့မှရောင်းတော့မှာမဟုတ်ဘူးသူက worldwide ကိုပါခြေစမ်းတော်တော်လေးကိုအားကျဖို့ကောင်းတယ်တော်တော်လေးကိုလည်းလေးစားပါလေညာသိတော့ပါโอ้ทีมาตุ้ยดิဝင်แม่ปอกจะแน่ดาอีหมดเนาะยันนี่ဝင်แม่ปอกอ่ะดิโลสัตว์ตัวอ่ะทีมาทีนอกปอกอ่ะดิโลสัตว์ตัวอ่ะ